အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့တည်းဘာတွေပြမလဲလို့စဉ်းစားထားလဲဆိုရင် folder စောက်တာတွေ file စစ်တာတွေကိုပြပေးမယ်။ဘာကြောင့်အဲ့ဒါပြပေးလဲဆိုတော့ကွန်ပျူတာအခြေခံကနေစတဲ့လူတွေကစနစ်တကျသိထားဖို့လိုတယ်။ file စစ်တာတွေ folder စောက်တာတွေကိုစနစ်တကျသိဖို့လိုတယ်။အဲ့ဒီအချိန်မှာဒါလေးပြောလိုက်တော့ကွန်ပျူတာအသုံးပြုတတ်တဲ့လူတိုင်းဒါမှမဟုတ်ကွန်ပျူတာကျွမ်းကျင်တဲ့လူတိုင်းဟာတာတွေဖြစ်ကုန်လိမ့်မယ်သိလား။ဒါလေးပြောတော့လေဒါပေမဲ့ကျွန်တော်လူမျိုးနေမှာကြီးလာတဲ့လူငယ်တွေပြီးတော့ကွန်ပျူတာနည်းပညာနဲ့အဆက်အသွယ်ဝေးတဲ့ကျွန်တော်တို့နေကလူငယ်တွေဆိုရင်ဒါတွေကအချိန်တစ်ခုလေးအနေနဲ့လက်ကျင့်ရတယ်တစ်ခေါက်နှစ်ခေါက်ပေါ့နော်စမ်းကြည့်တင်တယ်။ဘာကြောင့်လဲဆိုတော့ file လမ်းကြောင်းမမှန်တာတို့folder တိဆောက်တဲ့နေရာမှာဘာကိုနှိပ်လို့နေမှာမသိတာဖြစ်တတ်တယ်လေအဲ့ဒါလေးတွေကိုပြပေးမယ်တကယ်ကျွမ်းကျင်ပြီးသားလူတွေအတွက်ကိုရည်ရတာမဟုတ်ဘူးနော်ကျွန်တော်တို့လိုလူငယ်တွေအတွက်ကိုကျွန်တော်တို့ကကိုချင်းစာပြီးတော့ပြပေးတာဖြစ်ပါတယ် folder တစ်ခုစောင့်မယ်ဆိုရင် desktop ပေါ့နော်ဒီမြင်ကွင်းတစ်ခုလုံးဘယ်လိုခေါ်လဲဆိုတော့ desktop အဲ့ desktop အပေါ်ကိုဗာနေရမှာဆိုတော့ right click နှိပ်လိုက် right click နှိပ်ပြီးတော့ new ပြီးတော့ folder အဲ့ဆို folder ထုတ်ကြာလာလိမ့်မယ်ကိုရေးချင်တဲ့နာမည်တွေရေးလို့ရဥပမာကျွန်တော်တို့ brighter ကွန်ပျူတာဆိုကြတော့ BWC brighter ကွန်ပျူတာလို့ရေးလိုက်ဥမာမိတ်ဆွေတို့လည်းကျောင်းသားအတွက်ဆိုဥမာ grade 1အတွက်သိချင်တယ်ဆို grade 1ဥမာဆရာမတချို့ကလာတက်တယ်လေလာတက်တော့မင်းကိုတွေပါရိုက်ချင်တယ်ပြောတယ်အဲ့ဒီအချိန်မှာသူက folder လေးတိဆောက်ထားမယ်ဒီသူ့ရဲ့လိုအပ်တဲ့ file လေးတွေအဲ့ဒီ folder ထဲမှာသွားသိမ်းရမယ်အဲ့တော့သူက grade 1တက်ရိုက်တယ်ဆို grade 1တက် folder လေးတိဆောက်ထားမယ် grade 2တက်ဆို grade 2 folder လေးတိဆောက်ထားမယ်အဲ့လိုပုံစံမျိုးတွေရှိတယ်ပြီးတော့တချို့ကလေးတွေကလည်းအဲ့လိုမဟုတ်ဘူးသူ့အတွက်ဖြောပြရေးတွေသူရဲ့ပညာရေးတွေအတွက်လုပ်ချင်တယ်ဆိုတော့ပါလို့ကလည်းဆိုတော့တချင်းလေးနားထောင်ချင်တယ်ဆို music folder လေးတိဆောက်ထားမယ်ဒီသူကဒီပညာရေးအတွက်ဆိုသူအင်္ဂလိပ်စာအတွက်ဆိုအင်္ဂလိပ် folder လေးတိဆောက်ထားမယ်ဂျပန်စကားပြောသင်တန်းတက်ထားတဲ့ကလေးဆိုဂျပန် folder လေးတစ်ခုတိဆောက်ထားမယ်အဲ့လိုပုံစံမျိုးလေးလုပ်တင်တယ်ပေါ့နော်ဒီနာမည်ကချက်လို့ရေးရတယ်ပြန်ပြောပြမယ်နော် folder တစ်ခုတိဆောက်မှဆိုပါလို့မယ် desktop ပေါ်မှာ right click ထောက်လိုက် right click ပြီးတော့ new ပြီးတော့ပါလဲ folder အဲ့ဒီမှာကျွန်တော်တို့က BWC folder ကိုရိုက်လိုက်မယ်ခလေးတွေကတော့ကြိုက်တဲ့ပုံစံမျိုးရိုက်လို့ရတယ်နော်တကယ်တော့ဒါတစ်ခုခုကိုပြောပြရဲဆိုရင် desktop ပေါ်မှာပဲသိမ်းပါ desktop ပေါ်မှာသိမ်းပါလို့ပြောတာများတယ်တကယ်အပြင်မှာသုံးလဲဆို desktop ပေါ်မှာသိမ်းတာလုံးဝမကောင်းဘာကြောင့်လဲဆိုတော့ကြားလေ desktop မြင်ကွင်းကဖြစ်သွားလိမ့်မယ်ဘယ်မှာသိမ်းသင့်လဲဆိုတော့ PC ထဲမှာသိမ်းသင့်တယ်PC ထဲမှာကို partition မခွဲတဲ့လူတွေကတော့ဒီအပေါ်မှာ document တွေdownload တွေ feature တွေကနေအဆင်ပြေတယ်လို့သွားသိမ်းလို့ရတယ်ပေါ့နော် partition ခွဲထားတဲ့လူဆိုရင်သူက C partition လို့ D partition ရှိကျွန်တော်ကွန်ပျူတာကတော့ C နဲ့ E နဲ့ F နဲ့ပဲရှိတယ်ပေါ့ဥပမာကျွန်တော်တော့အများအပြား F မှာကျွန်တော်သိမ်းတယ်ပေါ့နော်ကျွန်တော်က header နဲ့သွားတာဆိုတော့လေဒီကောင်လေးကဒီဘွားကောင်က SSD နဲ့သွားတယ်အဲ့တော့အဲ့ဒီ F တဲကိုနှစ်ချက်နှိပ်ပြီးတော့ဝင်မယ် F partition ကိုရောက်လာပြီအဲ့ F partition ကိုရောက်လာပြီဆိုအဲ့ partition မှာ folder တိဆောက်ခြင်းနဲ့ဆို right click နှိပ်လိုက်လွတ်တဲ့နေရာလေးမှာ right click ပြီးတော့ new folder အဲ့ဒီနှိပ်တယ်ဆိုရင်လည်း folder တစ်ခုလေးရမှာဖြစ်ပါတယ်အဲ့လိုမနှိပ်ချင်တဲ့နောက်ပိုင်းမှာကွန်ပျူတာပိုလွယ်လာတာဖြစ်တဲ့အတွက်ဘာနှိပ်ရလဲဒီ home တက်အောက်မှာဘာရှိတယ်ဆိုတော့ new folder ရှိတယ်အဲ့ new folder နှိပ်လဲ folder တစ်ခုပေါ်လာတယ်အုံတော့မရှုပ်သေးချင် home တက်ထဲမှာဘာလဲ new folder နှိပ်လိုက်ပါလို့လွယ်လေးနဲ့ပြောလို့ရတယ်ဒါပေမဲ့ desktop ပေါ်မှာဆိုဘယ်လိုမှ new folder ဆိုတဲ့ပုံစံရှိမှာမဟုတ်လေကိုယ့်ကိုအစအဆုံးဒီဆောက်မှာ right click ပြီးတော့ new ပြီးတော့ folder အဲ့လိုနှိပ်ရမှာနော်နာမည်ကဘာလို့ဆိုသတ်သားပေါ့ THAR ဒါဆိုသတ်သား folder လေးတစ်ခုရပါပြီမလို့ချင်ဘူးဆိုရင်တော့ right click ပြီးတော့ delete ကိုနှိပ်လိုက်အဲ့ဆိုလည်းပြတ်တယ်နော်ဒါဆို folder ကိုကောင်းကောင်းတိဆောက်နိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်တစ်ခုက file စစ်မှဆိုဘယ်လိုစစ်မလဲဆိုတော့ကျွန်တော်ကတော့ခလေးတွေကိုဒီ position နဲ့စစ်တာတွေ web နဲ့စစ်တာတွေကိုဆက်ဆက်ဦးချင်းရက်မှာမပြဘူးပေါ့နော်မပြဘူးဆိုတာကမြန်တက်မကောင်းတော့ကောင်းပါတယ်နိပညာနဲ့နီးစပ်တဲ့ကလေးတွေအတွက်ကတော့မတရားကောင်းပါတယ်ဒါပေမဲ့အနေမှာနေပြီးတော့ကွန်ပျူတာကို mouse down မှာပုံစံကြကြလေးဖြစ်အောင်မရှင်းနိုင်သေးဘူးဆိုရင်ကျွန်တော်ဘာနဲ့စပြပေးလဲဆိုတော့ပိတ်နဲ့စပြီးတော့ပြပေးတယ်ပိတ်တဲ့ကနေပြီးတော့သူဆွဲချင်တဲ့ပုံလေးတစ်ခုကိုဆွဲလို့ရအောင်ဖန်တီးပေးလိုက်တယ်ကျွန်တော်ကတော့လည်းဒီမှာပြမှာဆိုတော့အကြိုင်မဆွဲတော့ကျဲလေးပဲဆွဲလိုက်မယ်
ဆွဲထားတဲ့ဒီကြယ်လေးကိုသိမ်းချင်နေဆိုရင် fine save ဆိုရင်ဒီမှာ save as ဆိုတဲ့ဘောက်လေးတစ်ပေါက်ပေါ်လာတယ်အဲ့ဘောက်ထဲမှာဘယ်မှာသွားသိမ်းရမလဲကိုသိမ်းချင်တဲ့ folder မှာသိမ်းရမှာအခုဒါကိုကျွန်တော်စစ်ကိုနှိပ်လိုက်မယ်ဆိုကြလို့ရှိရင် तू ကသိမ်းရောဒါပေမဲ့ကျွန်တော်တို့ကဘယ်မှာသိမ်းမလဲဆိုတော့ဒီအပေါ်မှာရှိတဲ့ address bar ကိုကြည့်ရတယ် address bar မှာ तू ကဘာပြနေလဲဆိုတော့ this PC ထဲမှာရှိပါလေ desktop ဒါဆို तू ဘယ်မှာသိမ်းမလဲ desktop ပေါ်မှာသိမ်းမှာဆိုတော့ desktop ပေါ်မှာသိမ်းချင်စစ်ကိုကောင်းနေလိုက်အဲ့ဒါဆိုသိမ်းသွားပြီးတော့ဒါပေမဲ့ကျွန်တော်တို့က desktop မှာသိမ်းချင်တာမဟုတ်ဘူး BWC မှာသိမ်းချင်တာဖြစ်တဲ့ BWC ကဒီ desktop ထဲမှာရှိတဲ့ဘက်မှာလေ BWC ဒါဆို BWC folder တွေကိုဝင်လိုက်အဲ့ဒါဘာမှပြန်ကြည့်လိုက်မယ်ဘာဖြစ်လဲ PC ထဲကရှိတဲ့ desktop ထဲမှာရှိတဲ့ BWC ထဲကအဲ့လိုလမ်းကြောင်းလေးတွေစနစ်တကျရွေးရတယ်ထပ်ပြောပေးမယ်နော်ဒီအချိန်မှာဒါတော့ခက်ခဲသလား find စစ်တာမခက်ပါဘူးလုံးဝမခက်ပါဘူးဒါပေမဲ့အစဆုံးကင်တဲ့ကလေးတယောက်အနေနဲ့လုံးဝခက်ပါတယ်ဘာကြောင့်ဆိုသူခင်ဗျာကပြင်ပန်းဆွဲထားတဲ့ပုံလေးတွေပြင်ပန်းရေးထားတဲ့စာပိုက်လေးတွေက file လမ်းကြောင်းမတက်တဲ့အတွက်ကြောင့်သူပြန်မရှာတတ်တော့ပါဘူးပျောက်သွားပါတယ်အဲ့ဒါမျိုးဆိုရင်အလုတ်ကြာတာပေါ့နော်ကလေးအတွက်လည်းမကောင်းဘူးပြီးတော့ဒီဒါကလက်ကျင်တာဆိုတော့တမျိုးဖြစ်သိလို့ရကောင်းကြနိုင်မှာဒါပေမဲ့အလုတ်အကြီးသာလုံမိမယ်တကယ်အသုံးဝင်မယ်အလုတ်မနဲ့ဖြန်လို့အကမဲ့အလုတ်တစ်ခုမျိုးကိုဒီနေ့လိုမျိုးမှာ file လမ်းကြောင်းစစ်တာမာသွားတဲ့ဆိုကလေးတော့ကတော်တော်နစ်နာပါတယ်အဲ့ဒါကြောင့်မလို့စနစ်တကျပြပေးလိုက်ရတာဖြစ်ပါတယ်เนาะဒီကိစ္စက file လမ်းကြောင်းတစ်ခု file တစ်ခုစစ်မဲ့ဆိုဘာလို့အရင်ကြည့်ရမှာလဲလမ်းကြောင်းကိုအရင်ကြည့်ရတယ်အခုဆိုဒီမှာကြည့်ကျွန်တော်တို့သိမ်းချင်တဲ့ BWC ကိုရောက်သွားပြီဘယ်လိုရောက်တာလဲ this PC ထဲမှာရှိတဲ့ desktop ထဲမှာရှိတဲ့ BWC ထဲကိုရောက်သွားပြီ okay ပြီးတော့ file name အခုအချိန်မှာဟောပြနေတယ်အန်တိုက်တယ်လို့ပြနေတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုပေးလို့မရပါဘူးအဲ့လိုပေးရင်နောက်တစ်ချိန်ရရင်နာမည်တွေထိုက်ရင်ပျောက်ကုန်မှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကိုယ်နဲ့ live ဖက်မဲ့စာသားပေါ့နော်ကျွန်တော်တို့က grade 1အတွက်ရေးထားရဆို grade 1လို့ရေးထည့်ပေးပါ grade 2အတွက်ဆို grade 2အတွက်ပါဆရာဆရာမတွေဆိုအလိုလုပ်တယ်အဲ့ဒါမှမဟုတ်ဒီအခုဒီပုံလေးကြည့်ရမှာဆိုကျွန်တော်တို့ကဘာအတွက်ရေးထားလဲဆိုတော့ကျေပုံလေးဆွဲရတယ်အဲ့ဒါဆိုဘာထည့်မလဲ star လို့ထည့်လိုက်မယ်ပြီးတော့ CS time မှာကျတော့ PNG ပဲထားပါနောက်တစ်ချိန် Photoshop တော့ဘာလို့ဆိုလာပါလိမ့်မယ်အဲ့ဒီကိစ္စတွေကဘာလဲဆိုတော့ JPEG နဲ့ similar PNG နဲ့ similar PSD file နဲ့ similar TIFF file နဲ့ similar ဆိုတာရှိပါတယ်အများကြီးပါပဲအဲ့ဒီ format ကိစ္စတွေကိုလည်း Photoshop အခန်းလေးပါရအောင်တော့ထပ်ပြပေးမှာဖြစ်ပါတယ်အခုတော့ဒီအခြေခံအဆင့်မှာဆိုရိုးရိုးလေးပဲစဉ်းစားဖို့လိုတယ်ဘာလဲဆိုတော့ file လမ်းကြောင်းရွေးပေးရမယ်တစ်ချက် file name ပေးရမယ်တစ်ချက်အဲ့ဒီနှစ်ချက်လေးသိထားရုံနဲ့ကိုလုတ်ထားသမျှ file တွေမပြောင်းမပြတ်အောင်စိတ်အေးလေးသိမ်းလို့ရတယ်ပေါ့နော်စိတ်ကိုနှိပ်မယ်ဒါဆိုရသွားပါပြီကဲကျွန်တော်တို့ close နှိပ်မယ်နှိပ်ပြီးတော့ပြန်ကြည့်မယ်နော်ကျွန်တော်တို့ခုနဘယ်မှာစစ်ခဲ့တာလဲ BWC folder ထဲမှာဒါဆို BWC ဖွင့်မယ်ဖွင့်လိုက်တော့ file လေးတစ် file ဖွင့်လိုက်အဲ့ file လေးကဘာ file လေးလဲ star လို့ရေးထားတယ်အဲ့ဒါဟုတ်လားမဟုတ်လားဖွင့်ကြည့်အောင်ကျွန်တော်တို့ဆွဲထားတဲ့ပုံလေးတစ်ပုံဖြစ်ပါတယ်အဲ့လိုပဲဝါမှာပဲစာရိုက် Photoshop မှာပဲပုံတွေပြင် Illustrator မှာပဲပုံဒီဇိုင်းလေးတွေဆွဲဒီလိုပဲဆက်ရမှာဖြစ်ပါတယ်မြင်ကွင်းဆိုင်ရတာနည်းနည်းလေးပြောင်းသွားတာပဲရှိမယ်ပြုလုပ်ရမယ်ပုံစံလေးတွေသဘောတရားလေးတွေကတော့အတူတူပါပဲတစ်ဆင့်ပြီးတစ်ဆင့်ကျွန်တော်တို့အတူတူကလေ့လာသွားကြမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်